အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ရဲ့ vocal class တက်တဲ့နောက်ဆုံးရက်လေးပါဒီ vocal class မှာကျွန်တော်ရဲ့လိုအပ်ချက်တွေအားနည်းချက်တွေအားလုံးကိုတွားပြီးတော့ဖြည့်ဆည်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ချစ်ခင်လေးစားတဲ့ကျွန်တော်ရဲ့ American fan တွေပရိသတ်တွေအားလုံးကလည်းကျွန်တော်အတူလိုက်ကြည့်ပေးကြပါဦးရှင်နိုင်စရာမရှိတဲ့ကိုဘဝကလေးကတိတ်တိတ်လို့ရဲ့ပြင်သူသာပန်းတပွဲနန်းဝင်ထဲအချိန်တွေကိုလွမ်းဆွေးရင်ပေါင်းစားလို့လဒီနေ့သွားခဲ့တဲ့ legend တွေအကုန်လုံးပြီးပြီဆိုတော့ကျွန်တော် certification လေးပေးမယ်เนาะဒီ
နာမိမြောက်အောင်မြင်ကြောင်းလေးလာလေးလည်းပြေးနေပြေးဆက်လို့နေမှာ Okay ဒီနေ့ရကျွန်တော်ရဲ့တင်နန်းသက်တာဒီနေ့နောက်ဆုံးရက်လေးပါတင်နန်းသက်လက်မှတ်လေးရသွားပါပြီခင်ဗျာကျွန်တော်ရဲ့ဒီတင်နန်းသက်တဲ့ blog လေးကိုကြည့်ပေးကြရဲကျွန်တော်ပရိသတ်တွေအမကန်ဖန်တွေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ကြိုးစားနေပါမယ်အားလုံးပဲတက်တာ